တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြည့်ဆိုလိုက်ပါရစေ။ကျွန်တော်နဲ့စပိမဲ့ Anime ကတော့ The Amazing Shadow Season 2 Episode 8ပဲဖြစ်ပါတယ်။ Kagano Sigo Scare တို့ရောက်လာကြပြီ။ဟဲ့အောင်ထဆန်းစော်လန်းလေးတွေနဲ့တော့ခဲ့ရအောင်။ဟမ်ဘယ်ရောက်သွားတာလဲ။ Mizuko Shi ကမမတွေနဲ့တော့ထိမလို့ပါဆိုနေ။ခုံမော်ကလက်မှတ်တွေကိုတွေးလိုက်ရတော့ Mizuko Shi ရေပူစမ်းဖွင့်ပွဲအတွက် VMB လက်မှတ်တွေပဲ။တော်ဝင်မျိုးနွယ်တွေတောင်မှကြားဖို့မလွယ်တဲ့ဟာတွေကဒါတွေကစော်လရဲ့နေရာမှာသုံးဝင်နိုင်တယ်လက်မှတ်က6000ဆိုတော့3000ကငါတို့မမတွေအတွက်ကျန်တာကငါတို့အတွက်ပေါ့ကွာဟိုင်းမမကျွန်တော်တို့နဲ့ရေပူစမ်းကိုလိုက်ခဲ့ပါလားလက်မှတ်တွေကိုထုတ်ချွာလိုက်တယ်အထဲကိုရောက်တော့ဒေါသထွက်နေတဲ့နူကဝိုင်ကိုမော့ချလိုက်ပြီးငါတို့ရဲ့အဖိုးတန်လက်မှတ်တွေကနင်တို့စီကိုဘယ်လိုရောက်နေတာလဲလက်ဆောင်ရခဲ့တာပါငါကိုလာချင်းမနေနဲ့ခိုးလာတာမလားကျွန်တော်တို့ရဲ့ဘော်ဒါကြီးခါခဲနူကပေးလိုက်တာနင်တို့ပြောနေတာကတခင်လေးခါခဲနူကိုပြောနေတာလားဟုတ်တယ်လေသူရောဒီတိုင်းမှာပါမလားလာခဲ့မယ်လို့ပြောတာပဲတခင်ကြီးလူကျင်တာကပါများလဲအဲ့ဒီကြောင့်ကိုအယ်ဖာ2နဲ့တိုင်ပင်ရမယ်ဒါနဲ့မမလေးကကျွန်တော်တို့နဲ့ထိမ့်ပါလားနေအောင်စဉ်းစားအောင်မယ်အဲ့ဒါကြောင့်ပစက်ပိတ်ပြီးထိုင်နေခဲ့ကြအယ်ဖာ2အဖွဲ့လဲမစ္စကိုရှိရီပူဆန်းဆိုတာပါလဲနဂါမျက်ရည်နေရာမှာငါတို့စောက်ထားတဲ့အပန်းဖြစ်စကန်တစ်ခုလေနဂါမျက်ရည်ဆိုတာကရောတခင်ကြီးရှဲလို့ပြောခဲ့တဲ့နေရာပေါ့နေရာတစ်ခုကိုတူးဖော်ကျင်နေရီပူဆန်းတွေထွက်လာခဲ့တဲ့နေရာဖြစ်ပြီးတခင်ကြီးကအဲ့ဒီနေရာရဲ့နဂါဌာနကြီးကိုစိတ်ဝင်စားနေတာပဲဒါပေမဲ့နဂါရဲ့မော့အစွမ်းကိုအာရုံခံလို့မရဘူးလေငါတို့ကိုလက်မှတ်6000ပေးထားတာဆိုတော့ငါတို့ဘက်က3ယောက်သွားရမယ်ဒါဆိုရင်ဘသူတွေလိုက်သွားမှာလဲလိုက်မှတ်သူတွေကိုစုံစမ်းစစ်ကစားပြီးဆုံးဖြတ်လိုက်ကြကရီပူဆန်းကိုရောက်လာခဲ့ကြတယ်အခုလိုအချောလေးတွေနဲ့ဒိတ်ရမယ်လို့မထင်ထားဘူးကွာခါခဲနုံရောပြန်มาလဲလာမှာပါနောက်ကျနေလို့တဲ့ဒါဆိုရင်လဲငါတို့ရှင်ဝင်နေမယ်ခါခဲနုံမလာခင်မှာစော်လေးတွေကိုအပိုင်ထုတ်ရအောင်ငါတို့ရဲ့လက်နက်ကတိုင်ကျန်ထဲကစော်လိုက်နီးတွေပဲဒီနေ့တော့ငါတို့ရဲ့စင်ကယ်ဘွားကအဆုံးသက်ပြီကွာအဝယ်လဲခန်းထဲမှာတော့တခင်ကြီးရှဲတို့ကဒီမှာမရှိတာလဲဖြစ်နိုင်တယ်ဒါဆိုရင်ငါတို့တည်တက်လို့ရမယ်မစ်ရှင်ပဲအားလုံးပဲဂီယူဆိုင်ကြပါအဲ့မှာဘီတာတို့လည်းရေကူးဝဆန်ကိုပြောင်းဝတ်လိုက်ကြတယ်အဲ့နောက်မှာတော့ရေကူးကမှကစားနေကြကစကဲလဲဘလုံးမှန်ပြီးလစ်သွားခဲ့တယ်တစ်ဖက်မှာတော့အယ်ဖာတို့အဖွဲ့ကအနားယူနေခဲ့တယ်အီဒါကတော့ရေရောက်ကနဲ့ထူးဆန်းတဲ့မော့ဆွမ်းအားတချို့ကိုခန်းစားလိုက်ရပြီးရေပူဆန်းစိတ်နေတဲ့စကဲတို့လည်းစော်လေးတွေကိုချောင်းကြီးပူတိုင်းမဲ့နေခဲ့ကြတယ်။တခင်ကြီးရဲ့အကြံကိုငါတို့လည်းသိထားတဲ့နဲ့။နောက်ပြီးထူးဆန်းနေတာကနဂါမျက်ရည်အကြောင်းပဲ။ဟိုးကျင်တုံးကကျင်နာတတ်တဲ့မင်းသမီးတစ်ပါးရှိခဲ့ဘူးတဲ့။သူမကနဂါကိုမူဆခဲ့ပြီးအဲ့ဒီနဂါနဲ့တငယ်ချင်းတွေဖြစ်ခဲ့ကြတယ်လေ။တနေ့မှတော့စစ်ပွဲတွေဖြစ်လာပြီးမင်းသမီးကိုကောက်ကွယ်ဖို့အတွက်အဲ့ဒီနဂါကတိုက်ခိုက်ပေးခဲ့တယ်။နဂါလည်းမြို့ကိုပြန်ရောက်တော့မြို့တော်ကပျက်စီးနေပြီးနင်းတော်ထဲမှာတိတ်ဆုံးတော့မဲ့မင်းသမီးကိုတွေ့လိုက်ရတယ်။နောက်တစ်ခါတော့ပြန်လိုက်ရအောင်လို့နဂါကပြောတော့မင်းသမီးရဲ့မျက်ရည်တွေဆက်ကျလာခဲ့တယ်။အဲ့နဂါလည်းမျက်ရည်တွေကျလာပြီးသူ့ရဲ့မျက်ရည်ပူတွေကတတိုင်းပြည်လုံးကိုဖုံးလွှမ်းသွားခဲ့တယ်။မင်းသမီးနိုးလာတော့ထူးဆန်းတဲ့ရေပူတွေထဲမှာရောက်နေပြီးအဲ့နဂါလည်းပျော်ဆုံးသွားခဲ့တယ်လို့ပြောတာပဲ။အဲ့ကြောင့်နဲ့ပတ်သက်တဲ့အရာတွေကိုတခင်ကြီးကရှာခိုင်းရတာပဲနေမှာ။အဲ့အချိန်မှာပဲစော်ချောင်းဖို့လုပ်နေတဲ့စကဲတို့နှစ်ယောက်လည်းအီတာကျွေးတာခံလိုက်ကြလို့မျက်ရည်ကျသွားပြီးမျက်ရည်နဲ့ထိသွားတဲ့ရေပူဆန်းလည်းလှုပ်ရှားသွားခဲ့တယ်။အီတာတို့လည်းအဲ့ဒီအဆန်းကိုတီးသွားတော့ဆန်းသက်ကြည့်ဖို့အတွက်ဘီတာရဲ့မျက်ရည်ကိုတုံးလိုက်တာကြောင့်ရေပူဆန်းကလှုပ်ရှားလာခဲ့ပြီးပျော်ဆုံးနေတဲ့နဂါလည်းပြန်လည်နိုးထလာခဲ့တယ်။အယ်ဖာတို့အဖွဲ့လည်းဖက်ရှင်လန်းတွေကိုကျွေးလိုက်ကြပြီးရုပ်ဖြတ်လိုက်ကနဂါကိုဝိုင်းကျွေးကြတယ်။အယ်ဖာရဲ့ထားချက်ကြောင့်နဂါကောင်လည်းပျောက်ကွက်သွားခဲ့ရတယ်။အဲနောက်မှာတော့ကောင်းကင်ကနေကြလာတဲ့ရွှေရောင်မျက်ရည်စက်တွေကြောင့်ရေပူဆန်းရဲ့မော်ဆွမ်းအားလည်းတိုးလာခဲ့ပြီးနဂါရဲ့ဝိညာဉ်လည်းဘီတာကိုနှုတ်ဆက်ကပျောက်ကွက်သွားခဲ့တယ်။တကယ်တော့နဂါကောင်ရဲ့ဝိညာဉ်ကိုရှယ်တို့ကလွတ်မြောက်စေချင်ခဲ့တာပဲအဲဒါကြောင့်ငါတို့အဖွဲ့ကိုရေပူဆန်းစီကြအောင်လို့စီစဉ်ခဲ့တာပဲဂမ်မာတို့အဖွဲ့လည်းနဂါမျက်ရည်တွေကိုရောင်းချလိုက်ကြကအကုန်လုံးလည်းပျော်နေခဲ့ကြပြီးပျော်စရာကောင်းတဲ့နားရည်တွေအတွက်ကျေးဇူးပါသခင်ကြီးအဆုံးနှစ်ချက်ရှုပ်ပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်